အင်္ဂလန်နီးပြအဖွဲ့ပွဲအဆင့်မှာနိုင်ပွဲနဲ့စတင်နိုင်ခဲ့တဲ့သောမတ်တူချေကလန်အသင်းပွဲအဆင့်တွေမရှိလို့ပြင်းစရာကောင်းသလိုရှိပေမဲ့နိုင်ငံအသင်းနဲ့ပွဲအဆင့်တွေကလည်းတော်တော်လေးကိုပြိုင်ဆိုင်မှုတွေပြင်းထန်နေခဲ့ကြတာပါ။ Nation League Quarter Final အဆင့်ပြိုင်ပွဲတွေကလည်းအကျိတ်နဲ့ရှိတယ်လို့ကမ္ဘာ့ဖလားခြေစစ်ပွဲအဆင့်တွေကလည်းစတင်လာခဲ့ပြီဖြစ်တဲ့အတွက်ပရိသတ်တွေအနေနဲ့ကလန်အသင်းပွဲအဆင့်တွေမရှိရုံကလွဲရင်နိုင်ငံအသင်းပွဲအဆင့်တွေကလည်းဖျော်ဖြေမှုရတာတခုတော့ပေးစွမ်းထားခဲ့မယ်ထင်ပါတယ်။ပြီးခဲ့တဲ့နေ့ကကစားခဲ့တဲ့ Nation League ပွဲအဆင့်တွေမှာပြိုင်ဆိုင်မှုပြင်းထန်ခဲ့တယ်လို့ပြီးခဲ့တဲ့ညကစားခဲ့တဲ့ကမ္ဘာ့ဖလားခြေစစ်ပွဲအဆင့်တွေမှာလည်းပရိသတ်တွေအတွက်စိတ်ဝင်စားစရာပွဲအဆင့်တွေပါဝင်ခဲ့တာကိုမြင်တွေ့ခဲ့ရပါတယ်။အထူးသဖြင့်တော့အင်္ဂလန်အသင်းရဲ့ပွဲအဆင့်ဖြစ်တယ်လို့ဆိုရမှာဖြစ်ပြီးအားလုံးကလည်းသောမတ်တူချေရဲ့အင်္ဂလန်နီးပြဘွားပထမဆုံးပွဲအဆင့်ကဘယ်လိုမျိုးအခြေအနေရှိမလဲဆိုတာကိုလေ့လာစောင့်ကြည့်နေခဲ့ကြတာပါ။နောက်ပြီးသောမတ်တူချေဟာအင်္ဂလန်လက်ရွေးစင်အသင်းအတွက်မျက်နှာသိကစားသမားတချို့ကိုလည်းရွေးချယ်ထားခဲ့တယ်လို့လက်ရွေးစင်အသင်းနဲ့ကာလအတန်ကြာဝေးကွာနေတဲ့ကစားသမားတွေကိုလည်းပြန်လည်ရွေးချယ်ထားခဲ့တာကိုမြင်တွေ့ထားခဲ့ရတာပါ။အထူးသဖြင့်တော့အန်ဒါဆန်မာကာရာဖို့နဲ့ရီစီဂျင်းတို့ကိုလက်ရွေးစင်အသင်းစီပြန်လည်ခေါ်ယူထားခဲ့တာဖြစ်ပါတယ်။နောက်ပြီး Lewis Kelly ဒန်ဘန်တို့လိုစားရှိတဲ့ကစားသမားတွေကိုလည်းအင်္ဂလန်အသင်းနဲ့အတူခေါ်ဆောင်လာခဲ့ကြတာပါ။ပြီးတဲ့ညကစားခဲ့တဲ့အင်ဗီနီယာနဲ့ပွဲစဉ်မှာဆိုရင်သောမတ်တူချေဟာကွန်ဆာဒန်ဘန်စကယ်လီမာကာရာဖို့တို့ကိုပွဲထုတ်သွားခဲ့ပြီးရောဂျာဟန်ဒါဆန်ရီစီဂျင်းတို့ကိုလည်းလူစားဝင်ကစားသမားတွေဖြစ်အသုံးပြုသွားခဲ့တာကိုမြင်တွေ့ခဲ့ရပါတယ်။ပြောမယ်ဆိုရင်သောမတ်တူချေဟာအတွေ့အကြုံရှိတဲ့ဝိုင်းကစားသမားတချို့နဲ့လူငယ်ကစားသမားတချို့ကိုပေါင်းစပ်ပြီးအင်္ဂလန်အသင်းကိုအမြင်တက်တဲ့တမင်စမ်းသစ်အောင်လှုပ်ဆောင်သွားဖို့စီစဉ်ထားခဲ့ပုံပါပဲ။ပြီးခဲ့တဲ့ညကစားသွားခဲ့တဲ့ပွဲစဉ်မှာဆိုရင်ပြန်ဘက်ကအင်ဗီနီယာအသင်းဖြစ်တဲ့အတွက်ကြောင့်တော့မပြောတတ်ပေမဲ့အင်္ဂလန်အသင်းရဲ့ကစားပုံဟာတော်တော်လေးကောင်းမွန်ခဲ့တာကိုမြင်တွေ့ခဲ့ရတာပါ။အထူးသဖြင့်မျက်နှာသိကစားသမားတွေကတော်တော်လေးကိုခြေစွမ်းပြသွားခဲ့ကြပါတယ်။ Lewis Kelly ဆိုရင်စံချိန်မတန်းကောင်းတစ်ခုကိုပါပိုင်ဆိုင်ခဲ့တဲ့အထိမြင်တွေ့ခဲ့ကြတာပါ။အင်္ဂလန်ဂျေဝင်လေးစကယ်လီဟာသူ့ရဲ့လေရွေးစင်ကစားသမားဘွားပွဲဥထွက်မှာပထမဆုံးဂိုးသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်သူဟာအင်္ဂလန်အသင်းရဲ့တမိုင်းတခြားပွဲဥထွက်မှာဂိုးသွင်းနိုင်ခဲ့တဲ့အသက်ငယ်ဆုံးကစားသမားအဖြစ်18နှစ်နဲ့186ရက်နဲ့စံချိန်သစ်ရေးထိုးနိုင်ခဲ့ပါတယ်။ပွဲစဉ်ရဲ့အကောင်းဆုံးကစားသမားစုကိုပါသိမ်းပိုင်နိုင်ခဲ့ပါတယ်။ဒီဟာဒီမှာအင်္ဂလန်သားလေးဟာအာဆင်နယ်အတွက်ပထမဆုံးပွဲဥထွက်နိုင်ခဲ့တာဖြစ်ပြီးစီနီယာကစားသမားဘွားပထမဆုံးဂိုးကိုလည်းသိမ်းယူထားနိုင်ခဲ့ပြီဖြစ်ပါတယ်။စကယ်လီရဲ့ဂိုးကတော့ဘယ်လင်ဟန်ရဲ့အကွက်မြင်ထိုးပေးသွားခဲ့တာဖြစ်ပြီးစကယ်လီကလည်းပြိုင်မဲ့နောက်ကလူကိုကြော်ဖြတ်ကဂိုးသမားပေါင်ကြားတွေကနေရယူသွားခဲ့တာဖြစ်ပါတယ်။အင်္ဂလန်ဂိုးသွင်းခွင့်တွေတော်တော်လေးရရှိခဲ့တာကိုမြင်တွေ့ခဲ့ရသလိုအင်္ဂလန်အတွက်ပြန်လည်ပြီးရွေးချယ်ခံခဲ့ရတဲ့အင်စတိုဗီလာအသင်းအတိုင်းစစ်ကစားသမားဖြစ်သူမာကာရက်ဖိုဟာဆိုရင်လည်းတော်တော်လေးစူးစမ်းကစားသွားခဲ့သလိုကျေနပ်စရာကောင်းတဲ့စွမ်းဆောင်ရည်ကိုပြသနိုင်ခဲ့ပါတယ်။ငါကြားတော့ရဲ့ဘိုးခန်းစင်မှုဓာတ်မှန်းဆိုရင်အပိုင်ကောင်းတဲ့ချက်တစ်ချိန်ရရှိခဲ့သလိုပြိုင်မဲ့ဂိုးသမားကာကွယ်သွားနိုင်ခဲ့လို့သာသွင်းကိုမရရှိခဲ့တာဖြစ်ပြီးခန်းစင်ပိုင်းမှာလည်းအကောင်းဆုံးကစားပြသွားနိုင်ခဲ့တာကိုမြင်တွေ့ခဲ့ရပါတယ်။အင်္ဂလန်အတွက်ဒုတိယမြောက်သွင်းကိုတော့ Harry Kane ကရယူသွားခဲ့တာဖြစ်ပြီးဒီကလန်ရိုက်ရဲ့ပေးပို့မှုကနေတဆင့်ရယူသွားခဲ့တာပါ။ Harry Kane ဟာဆိုပါပွဲစဉ်မှာဂိုးသွင်းခွင့်တွေတော်တော်များများရရှိခဲ့တာကိုမြင်တွေ့ခဲ့ရပေမဲ့ပြိုင်မဲ့ခန်းစင်မှုတွေအကောင်းဆုံးကာကွယ်သွားခဲ့ကြလို့သာသွင်းကိုတစ်ခုနဲ့ကျင်းနေခဲ့ရတာဖြစ်ပါတယ်။ဘလိုပဲဖြစ်ပါနီးပြကြီးတော်မဲ့သူချေပွဲဥထွက်ကတော့ကစားကွက်လည်းအားရစရာဖြစ်ခဲ့တယ်လို့ပေးကိုမရှိဘဲနဲ့ရလက်ကနှစ်ဂိုးပြတ်အနိုင်ရရှိခဲ့တာဖြစ်တဲ့အတွက်အဖွင့်လာသွားခဲ့ပြီပဲဖြစ်ပါတယ်။